ကုံသွဲရေယုံပြဿနာသည်စစ်ကောင်းဆောင်များကိုအတော်လေးခြောက်ခြားသွားစေခဲ့သည်တနည်းပြောရရင်တက်ကိုပြည်သူကဝင်စီးပြီးလက်နိုင်များတင်းသွားသည်ဆိုသည့်သတင်းကအလားလာမကောင်းတော့ဟုဆိုရမည်အချိန်မရွေးအလားတူဖြစ်ရများဖြစ်လာနိုင်သည်ထိုအချိန်တွင်တမတော်ဦးစည်းချုပ်ဒုတိယတမတော်ကောက်ခွေဦးစည်းချုပ်လမ်းစဉ်ပါတီမှဗိုလ်ချုပ်ကြီးထွန်းဤနှင့်ဗိုလ်ချုပ်ခင်ညွန့်တို့၄ဦးခေါင်းချင်းဆိုင်လိုက်ကြသည်ကဲမင်းတို့တိုင်းပြည်ကိုထိန်းနိုင်မလားမင်းတို့အုတ်ချုပ်ရရန်နေရလဲပြည့်ရွေးနေပြီဟုမေးလိုက်သည်အားလုံးကကျွန်တော်တို့မထိန်းနိုင်တော့ပါဘူးဥက္ကဋ္ဌကြီးစီမံတဲ့အတိုင်းလိုက်နာပါမယ်ဟုပြောလိုက်ကြသည်အားလုံးပဲမင်္ဂလာပါဟုတ်ကဲ့ကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ခေါင်းစဉ်ကတော့ဆရာကြီးတင်ညွန့်ရေးသားထားတဲ့အာနာသိမ့်မှုနောက်ွယ်ကလူဆိုတဲ့ဆောင်းပါးပဲဖြစ်ပါတယ်ဗိုလ်ချုပ်မူကြီးစောမောင်သည်1988ခုနှစ်တွင်အာနာသိမ့်ရန်အတွက်အကောင်ဆုံးအကြောင်းပြချက်တစ်ခုကိုမကြာခဏရွတ်ဆိုလေးရှိသည်ထိုစကားမှာ1984ခုအခြေခံဥပဒေဆိုင်ရာအဆောက်အဦအားလုံးပြတ်သုံးကျပြီဆိုသည့်စကားဖြစ်သည်1988ခုနှစ်စက်တင်ဘာလ16-18ရက်နေ့များသည်နိုင်ငံတော်အတွင်းအခြေအနေအားလုံးအထိမ့်သိမ်းရအခက်ဆုံးဖြစ်လာခဲ့သည်တမတော်ကအာဏာသိမ်းခြင်းနဲ့ပတ်သက်ပြီးဒေါက်တာမမောင်ကအကယ်၍စော်ကားရန်စခြင်းများမရှိခဲ့ဘဲနိုင်ငံရေးအဖွဲ့အစည်းအားလုံးမှအခြေအနေကိုလက်တွဲထိန်းသိမ်းပြီးတည်ငြိမ်အေးချမ်းမှုကိုဝိုင်းဝန်းတည်ဆောက်နိုင်ခဲ့ကတမတော်အနေဖြင့်အာဏာသိမ်းရန်အကြောင်းမရှိဘဲဟုသူရေးသားခဲ့သောမြန်မာနိုင်ငံ၏1988ခုနှစ်အရေးအခင်ဒုတိယတွဲစာအုပ်တွင်မှတ်ချက်ပြုထားကြောင်းတွေ့ရသည်။ထို့နောက်သူက1988ခုနှစ်အာဏာသိမ်းခြင်းသည်တပ်မတော်အပေါ်မလိုချင်ဘဲကြားရောက်လာခဲ့ခြင်းဖြစ်လျက်အချိန်၏အရေးရဲ့ကြောင့်မဖြစ်မနေထမ်းရွက်ခဲ့ရသည့်တာဝန်တရက်ပင်ဟူ၍လည်းမှတ်ချက်ပြုထားပါသည်။ထိုအကြောင်းကိုအမှန်ဟုတ်မဟုတ်ပြန်လည်ဆန်းစစ်ရန်လိုပါသည်။အင်တာနက်စာမျက်နှာများပေါ်တွင်ပြန့်နှံ့ခဲ့သည့်နိုင်ငံတော်ကာကွယ်ရေးတပ်ကတော်အရာရှိကြီးများအုပ်ချုပ်မှုမွန်မှန်တင်တန်းအမှတ်စဉ်3မြင်းဆောင်63တွင်ဒုတိယဗိုလ်ချုပ်ကြီးခင်ညွန့်ဤဟောပြောပို့ချချက်များကိုပြန်ပြီးခြေရာကောက်မိသည်ကုံသွဲရေးယုံပြဿနာသည်စစ်ကောင်းဆောင်များကိုအတော်လေးခြောက်ခြားသွားစေခဲ့သည်တနည်းပြောရရင်တပ်ကိုပြည်သူကဝင်စီးပြီးလက်နိုင်များတင်သွားသည်ဆိုသည့်သတင်းကအလားလာမကောင်းတော့ဟုဆိုရမည်အချိန်မရွေးအလားတူဖြစ်ရများဖြစ်လာနိုင်သည်ထိုအချိန်တွင်တမတော်ဦးစည်းချုပ်ဒုတိယတမတော်ကောက်ခွေရေးဦးစည်းချုပ်လမ်းစဉ်ပါတီမှဗိုလ်ချုပ်ကြီးထွန်းဤနှင့်ဗိုလ်ချုပ်ခင်ညွန့်တို့၄ဦးခေါင်းချင်းဆိုင်လိုက်ကြသည်သူတို့၄ယောက်နိုင်ငံခေါင်းဆောင်အဖြစ်လက်ရှိတတ်မှတ်နိုင်သေးသည့်ဥက္ကဋ္ဌကြီးဦးနေဝင်းထံသွားရောက်ပြီးအချိန်အမှန်ကိုတင်ပြကြရန်ဆုံးဖြတ်လိုက်ကြသည်ဟုဆိုထားသည်ဗိုလ်ချုပ်ခင်ညွန့်ကိုယ်တိုင်ရေးသားထားသည့်ကြုံတွေ့ခဲ့ရကျွန်တော်ဘဝအထွေထွေစာအုပ်တွင်လည်းအရေးအခင်ကာလတစ်ချောင်းလုံးတမတော်ကောက်ခွေရေးဦးစည်းချုပ်ယုံအစည်းအဝေးခန်းတွင်သူတို့နေရောညပါရှိနေကြောင်းတိုင်းပြည်အနေအထားပို့ပြီးဆိုးရွားလာသောကြောင့်1988ခုနှစ်စက်တင်ဘာလ18ရက်နေ့ညနေ3:00ခန့်တွင်သူနှင့်ဗိုလ်ချုပ်ကြီးတန်းရွှေတိုင်မင်းကထိုစဉ်ကကာကွယ်ရေးဦးစီးချုပ်တာဝန်ယူထားသည့်ဗိုလ်ချုပ်ကြီးစောမောင်ထံသွားရောက်တင်ပြကြရန်ဆုံးဖြတ်ခဲ့ကြောင်းရေးသားထားသည်ဗိုလ်ချုပ်ကြီးစောမောင်ထံသူတို့ရောက်လာပြီးနောက်သူတို့3ယောက်စလုံးဆုံးဖြတ်ချက်မှာဥက္ကဋ္ဌကြီးဦးနေဝင်းထံသွားရောက်ပြီးအရှိန်အေးကိုတင်ပြအဆုံးဖြတ်ခံယူတနည်းအားဖြင့်အာနာသိန်းရေးမူကိုသဘောတူညီချက်သွားယူကြရန်ဖြစ်သည်။ထို့ဖြင့်ဗိုလ်ချုပ်ကြီးစောမောင်ဤတာဝန်ပေးချက်အရဗိုလ်ချုပ်ခင်ညွန့်ကဦးနေဝင်းထံလာတွေ့ရန်အတွက်ဦးဆက်ထွန်းကတဆင့်တယ်လီဖုန်းဖြင့်ဆက်သွယ်သည်။အကိုကြီးကျွန်တော်တို့အဖေကြီးနဲ့တွေ့ဖို့လာခြင်းနဲ့ဘယ်ချိန်ဘယ်ကိုလာရမလဲ။တိုင်းပြည်အတွက်အရေးကြီးအရှိန်နေကြောင့်အမြန်ပဲလာခြင်းပါတယ်ဟုပြောလိုက်သည်။ဗိုလ်ချုပ်ကြီးတန်းရှိကိုကာကွယ်ရေးဦးစီးချုပ်ရုံးတွင်နေခဲ့ခိုင်းပြီးဗိုလ်ချုပ်ကြီးစောမောင်နှင့်ဗိုလ်ချုပ်ခင်ညွန့်ဦးဆောင်ကတန်ကြက်ကလူတရင်နှစ်စီးအပါအဝင်လုံခြုံရေးကားများဖြင့်ထွက်ခဲ့ကြသည်လမ်းတွင်အဓာအစီအပိတ်ဆို့များကိုဖယ်ရှားသွားကြရသောကြောင့်ညနေ6:00တွင်ထွက်ခဲ့ရာဦးနေဝင်းနေထိုင်သည့် AD လမ်းနေအိမ်သို့ည10:00ခန့်မှရောက်ခဲ့ကြသည်တိုင်းပြည်အရှိန်အေးရရက်ကိုဗိုလ်ချုပ်ကြီးစောမောင်ကဦးနေဝင်းအားပြောပြသည်ဗိုလ်ချုပ်ခမတိုင်းပြည်အရှိန်အေးကတော့အလွန်ဆိုးဝါးနေပါပြီမင်းမဲ့ဇယိုက်တွေဖြစ်ပြီးလူတွေကောင်းဖြတ်တက်နေကြတဲ့အထိဆိုးရွားနေပါပြီ။ပြည်သူတွေလည်းအတော်ဒုက္ခရောက်နေကြပါပြီ။အောက်ချုပ်ရေးရန်နေရာကလည်းပြည့်ရင်းသွားပါပြီ။ပြည်သူတွေကလည်းစိုးရိမ်ပူပန်မှုတွေနဲ့ကြီးလန့်စွာစားသလိုဖြစ်နေကြပါပြီဟုထင်ပြလိုက်သည်။ကြံရှင်တွေများကိုအသေးစိတ်ဗိုလ်ချုပ်ခင်ညွန့်ကရှင်းပြသည်။ထိုအခါဦးနေဝင်းက"အေးလက်ရှိဖြစ်ပေါ်နေသည့်ဆိုးဆိုးဝါးဝါအခြေအနေများကိုငါလည်းအခုမှသိတော့တယ်။စောမောင်ဒီလောက်အခြေအနေဆိုးဝါးနေတာတွေကိုငါမသိဘူးကွာ။အခုမှပဲပြည့်ပြည့်စုံစုံသိရတော့တယ်။အေးမင်းတို့ဒီကိုလာလာကြံတဲ့လူကြီးတွေသိကြလားဟုမေးလိုက်သည်ဦးနေဝင်းကလက်ရှိတိုင်းပြည်တွင်တက်မတော်အစဉ်လာရအကြီးအကဲများဖြစ်သည့်ဗိုလ်ချုပ်ကြီးအေးကိုနှင့်
Bojo ji tura cho tin dogo, madin biave, mimitan layout tin bia jingo, mabutin yo, solo jin pidi. Satin ba la sashia ni nanadin. Bojo ji so mauni, bojo kenyon na yaw. Bojo ji ego endu tuajadi. To aima, bojo ji tura cho tingo, ponsa bi lankolidi. Turo songdo a car, nyaga, undi wintan tuaga jonet. Nangane, pipia nido, shini miago, bojo kenyonga chimbiadi. To jane, undi win aiman and a kunai a shini, layout twisoya. Bojo ji ego endu. Pawin ladi, turo leus alone, unewen shi ya, eji lando, trakwa gejadi. Eji lan unewen ene, tozenga tamara che dawen utadi dada mama. Wenjijo tura u tontin. Turia wenjijo pojo tantin. Pojoji ego, pojoji tura chotin. Padi atri duye muni, padi tweba atri duye mu. Nangajaye wenji uyeka. Pojoji soma, pojo kenyono, tweson gejadi. To twist on wearing, bojo kenyonga. Time be a dream, pipia nido, a shiny yaya good in biagedi. To jane uni winga. Gay, meno time you go tain amela. Meno osho yaniya lepia yuni bihu, me lady. Alonga. General Matain and Obau. Ogaraji, see my net and line naba mehu. Pure like jadi. Toaka, uni winga. Nabiore dine line a jahu, pioga. Bosoma. Meno sit a gabe, time you go tain biba. Tamaro gabe, ubre. Simian Sigan in Enji, Darwin Yu Sanya Jabba. A gulo ashay name Yuma. Time you go Baduma, Tainama Mohobu. Menu sit a gada and Tainama. Taimu let Darwin Shiba de Hu, Piolidi. Toshay name Bojoji Somanga. Mimi Napi Bamia, Maloda John Piolidi. Une winga da Damamone Taimim Yi. Ubri ne and Yi Sanya Jayan Piolidi. Une winga Nyon Jabi, Tadwadi. Jan Lujimia along Tamara Yondu Lajadi. Tamara Yone, da Damamanga. Jinja Jamiago Yidi. Yanni Lina Idrin. Nang and on Yang whip, be young who disaw ye poet, Jinja jet, a mat dit. Yenzong, chisel chigo, Toby and Jinja Gedi. Nang and or don't only. A papa my yo yin nido, a shay nego. A shay me ten day in a yandra. He do be damia alo and junga. Damrodi, alba langin dao in yago, tan song ya. Yanni ma saw ye. Nang and oi ana yago, long wa tao in yulai di hu, Jinja gajem chidi. To johnny brother be bojo jikin yungamo. Dagara pissing pia and mamma way. Anna dingy mohoba. Pidu miai boa lono yedra. Time you dingy ejan yeo. Dea ubri so mo yeo. Ojo ye yani aji bian lechen than tamia la yedo duba. Tamaroga wen yo, dawen yu laya jim pia badi. Who? Do e, don't drink a yajan of water to this audi, pobiage badi. Dodo, the door a page yiko. Une wen y anna dingy nega, lanyon jadin. Gozoma. Men time you go dawen you. Men sada lodo. Aru along on a bureau mingle lebide. E. A. Lo loaded a car, Marcuro shide. Daha ana dainawe. Ana daina the bobe. Ana dainaro, let she gone on ego, panyare. Not a cougar, menu sanjinated Ludigo le panyare. Menu the bobe. Edo menu deja senza sombia bureau lohu. Nyon jaga jon. Ocho mu moment in a massin. Domiens on cousa doni. Doria bojo ji kenyoi. Hob your pocha jam yare. Piosu get jon le triadi. Iniare, Marshall also did the bogo, Shembia and Lobadi. Time you to Ubre ne also ne yaga. Yen Ubre ya time you go, Osho ye mayana in the anitado, Jau dwale. Ubre go pet habi. Yen Ubre go lina ya malube. Setaga Osho do ayashi di, Mimi the bobby a gomi ten di a die. Time ye a jogo ye webi. Osho jingo, Marshall o hu kobadi. Ana dandi so di zagadi. Amyaja is a ga mahodi adwe. Tamaroga, dawen julaya badi hu. Mimia bione di sozi. Tozenga nangano dawen go julai di sodo apwe. Nangano nyen wepi biamu di sao ye apwe den pa wendi. Pogo sako u salong di. Bojo ji mia. Turia bojo ji. Bojo. Bomujo. Bomuji mia da piedi. Bojo ji soma ogarabi u sao di tobwe di. Ana madehu bione jendi. Satemba la sashayane nyare. A main mia topian bina. Tamarogam yigedo sao ye piumu gedi sojene. Piale tonda yan loba lemi. Jinyo. จงด้วยแก่จนบัวอัจฉริมอวินดาอุคิญญ์ยมานัญญ์ยี่ทางกัวชิสะชิคุเนอเยคินทุริยาด้วยดาวดามอมอพอเจ้าจีฮาวทาวลายยี่หญ่นจายยี่มูฮาวနိုင်ငံတော်ဝင်ကြီးချုပ်ဟာဥခင်ညွန့်နဲ့အင်တာဗျူးမြတ်ခိုင်ทางกัวရ50ရှစ်ทางกัวရ60နှစ်မြန်မာနိုင်ငံရေးပထမတွဲทางกัวလေးဆယ်ရှစ်ခုနှစ်မှာทางกัวရ70ရှစ်ခုနှစ်အတွင်းဖြတ်တန်းလာတော့မြန်မာတမိုင်းအချင်းနဲ့တက်မတော်ကဏ္ဍဒုတိယတွဲဆရာကြီးတင်ညွန့်